ကမ္ဘာပထမဆုံးမျက်လုံးနဲ့ထိန်းချုပ်နိုင်တဲ့စမတ်ဖုန်းကိုဂျပန်နိုင်ငံမှာစတင်ရောင်းချနေတဲ့အကြောင်းကိုနိုင်ငံတကာသတင်းတပုတ်မှာအခုလိုတွေ့မြင်ကြရမှာဖြစ်ပါတယ်ရှင်။ဂျပန်နိုင်ငံရဲ့အကြီးဆုံးမိုဘိုင်းဖုန်းကုမ္ပဏီတစ်ခုဖြစ်တဲ့ NTT ဒိုကိုမိုကစတင်မိတ်ဆက်လိုက်ပြီးမျက်လုံးတစ်ချက်ကြည့်လိုက်တာနဲ့ဖုန်းကို unlock လုပ်လို့ရမှာဖြစ်ပါတယ်။ Smartphone Aero NXF04G ကိုNTT ဒိုကိုမိုကုမ္ပဏီနဲ့ဖက်ဆက်လုပ်ကိုင်တဲ့နည်းပညာကုမ္ပဏီ Fujitsu ကုမ္ပဏီ Limited ကတီထွင်ထားတာဖြစ်ပြီးသူ့မှာမျက်လုံးနဲ့ထိန်းချုပ်နိုင်တဲ့ Iris Passport စနစ်ပါဝင်ပါတယ်။အဲ့ဒီဖုန်းမှာတယ်လီဖုန်းနဲ့ငွေခြေလို့ရတဲ့စနစ်စတာတွေရဲ့လုံခြုံရေးကိုအထူးတိုးမြှင့်ထားတာဖြစ်ပါတယ်။မျက်လုံးနဲ့ထိန်းချုပ်တဲ့စနစ်မှာလည်းချွတ်ရွေးမှုနည်းပါပြီးဖုန်းကို unlock လုပ်ဖို့မျက်လုံးအကြည့်တစ်စက္ကန့်လောက်ပဲလိုမှာပါ။စမတ်ဖုန်းကပိုင်ရှင်ရဲ့မျက်လုံးကိုမှတ်သားထားမှဖြစ်ပြီးပိုင်ရှင်ရဲ့မျက်လုံးနဲ့သာ unlock လုပ်နိုင်ကအချိန်တိုင်းမျက်လုံးနဲ့ဖွင့်နိုင်အောင်တိကျမှန်ကန်စွာမှတ်သားထားမှလည်းဖြစ်ပါတယ်။အဲ့ဒီစမတ်ဖုန်းတီထွင်ရမှာပါဝင်သူတဦးဖြစ်တဲ့ကိုဟီအိုကူကဖုန်းမှာ ID နဲ့ passport ကိုရိုက်ထည့်ပြီးဖွင့်အောင်လုပ်နိုင်ပေမဲ့မျက်လုံးကိုစစ်ဆေးတဲ့စနစ်ကိုအသုံးပြုပါကဖုန်း screen ကိုတစ်ချက်လောက်ပဲကြည့်ဖို့လိုအပ်မှဖြစ်ပြီးဒါဟာပိုကောင်းတဲ့စနစ်တစ်ခုဖြစ်မှာပါလို့ဆိုပါတယ်။ဒီစနစ်ဟာကိုယ့်ရဲ့ ID နဲ့ password ကိုဖောက်ပြီးဖုန်းကိုတခြားသူအသုံးပြုသွားမှစိုးရိမ်တဲ့ smartphone ပိုင်ရှင်တွေအတွက်အဆင်ပြေမဲ့စနစ်တစ်ခုပါ။အိုကူကအရန်လင်းတဲ့နေရာမဟုတ်ရင်ခင်ဗျားရဲ့မျက်လုံးကိုချက်ချင်းဖမ်းယူနိုင်မှာပါ။မှောင်နေတဲ့နေရာမှာလည်းကင်မရာပါရှိတဲ့မီးကိုသုံးပြီးဖမ်းယူနိုင်အောင်တီထွင်ထားတယ်လို့ပြောပါတယ်။အခုလိုမျက်လုံးကိုဖမ်းယူနိုင်ပြီးဖုန်းကို unlock လုပ်တဲ့စနစ်ဟာမိုဘိုင်းဖုန်းလုံခြုံရေးအတွက်တိုးတက်လာတဲ့ခြေလှမ်းတစ်ရပ်လို့ဆိုနိုင်တာဖြစ်ပါတယ်ရှင်။